ပရိသတ်တို့အားလုံးပဲမင်္ဂလာပါယနေ့စီမှာစီစဉ်တင်ဆက်ပေးခြင်းနဲ့နုပညာရှင်သတင်းကြောင်းရလေးကတော့စတူဒီယိုခေဦးပော့ပ်ဆိုတော့တအူးဖြစ်တဲ့ဥက္ကမောင်တို့ရဲ့ရှောင်းလန်းခဲ့ရတဲ့ဂီတနုပညာကြောင်းများကိုစုံစုံလင်းလင်းတင်ဆက်ပေးမှဖြစ်ပါတယ် ဥက္ကမောင်တို့ကိုတထောင်960ပြည့်နှစ်ဧပြီလ2ရက်နေ့မှာစကိုင်းတိုင်းမော်လိုင်းမြို့နယ်အရေးပိုင်မင်းဦးခမောင်နဲ့မိခင်ဖြစ်သူဒေါခင်လာရိုမှာမွေးဖွားခဲ့ပြီးမွေးချင်းမှန်မှာ3ရာအနက်တတိယမြောက်သားဖြစ်ပါတယ်။ငယ်ဘွားကတော့ဖခင်တာဝန်ကြရမြို့ရများတို့လိုင်းလံပြောင်ရွှေ့နေထိုင်ခဲ့ရပြီးတငယ်တန်းမှာဆရမတန်အထီကိုရွှေပုံမျိုးတတ်တမာရဲမှာအထမရံပညာကိုစစ်တွေမြို့နဲ့အထက်တန်းပညာအောင်မြင်သည
ကိုရှိတဲ့ကိတာလမ်းကြောင်းကိုပြုလုပ်ခဲ့ပါတယ်။ဒီကိတာလမ်းကြောင်းကိုရှိတဲ့ကိတာလမ်းကြောင်းကိုပြုလုပ်ခဲ့ပါတယ်။အင်ဂျင်နီယာတဦးဖြစ်ကိုပွားကိုရက်တရံဆုံးဖြတ်ထားတော့လဲတက်တော့ရောက်ရှိသည့်လူငယ်တို့တပါဝအတိုင်းဂီတာပဲလိုက်စားခြင်းကြောင့်ပညာရေးဘက်ကိုအလီမထားမိခဲ့ပါဘူး။သို့တော်လည်းဂီတာလမ်းကြောင်းပဲဆက်အားထက်တန်မှုဖြစ်ခဲ့ပြီးနောက်ဒုတိယနှစ်တွင်ကျောင်းထွက်
ဒီနေ့ကတော့ဒီကနေ့အတွင်းစမုတက်ကတော်မှာကျောင်းသားတအုပ်ဖြစ်သူကိုရဲလင်းတဲ့အတွက်ကဒီတာနုပညာကိုစတင်လောက်ကန်ခဲ့ပြီးချောင်း900ခုနှစ်စုံ3ခုနှစ်တွင်ပထမဆုံးသောတကူတော်စီရီကိုပြသနာအုပ်စုတီဝိုင်းဖြင့်ကျေးဇူးတင်တဲ့ကဘာကြီးရဲ့ဒီစီရီထွက်ရှိခဲ့ပါတယ်။ဥက္ကမတို့ရဲ့ပထမဆုံးစီရီဖြစ်သည့်အပြင်ကော်ပီတန်စင်စီရီလည်းဖြစ်ခဲ့ပါသေးတယ်။ အထမဆုံးစီရီမှာပင်ဥက္ကမတို့ကိုပရိသတ်သိစေခဲ့သည့်တခြင်းဖြစ်တဲ့မြဲတော်တဲ့တခြင်းကိုဒီဆိုခဲ့ပါတယ်။မြဲတော်တဲ့တခြင်းကိုကိုတမောင်လိုင်ကရေးသားခဲ့ပါတယ်။အရင်နောက်မှာတော့ဒုတိယစီရီဖြစ်သောရင်ခုန်နေသောအိမ်မဲငယ်ကိုချောင်း900ခုနှစ်စက်လေးခုနှစ်တွင်သိဆိုထုတ်ဝေခဲ့ပါတယ်။ဒီစီရီကလည်းကော်ပီတန်စင်ပါပဲ။အဲ့ဒီအချိန်ထိဥက္ကမတို့အားပရိသတ်သိရှိမှုနည်းပါးနေစေပဲဖြစ်နေ
ကိုပွဲစည်းခဲ့ပါတယ်။1992ခုနှစ်တွင်အင်စလီအတွက်ဂီတအင်စလီစီဒီထွက်ရှိခဲ့ပါတယ်။ဒီစီဒီမှာတော့ဥက္ကမောင်တို့ရဲ့ပထမဆုံးသောကိုပိုင်တန်စင်စီဒီဖြစ်ခဲ့ပြီးနောက်ပိုင်းမှာတော့ကိုပိုင်တန်စင်တချင်များကသာဇာတိုက်တည်ဆိုခဲ့ပါတယ်ရှင်။ဒီစီဒီဖြန့်ချီစာကနေမြက်သွက်ဒီစီဒီထွက်ရှိခြင်းအထိကော်ပီတဲ့တချင်များရောရှင်းမှုရှိနေသည့်ဥက္ကမောင်တို့ဟာ1993တွင်ထွက်ရှိသော ထောင်960တောင်းခုနှစ်တွင်လစ်ဝီဒီဂီတာဝိုင်းကိုမစ္စီမာလိုင်းအမည်ပြောင်းလဲခဲ့ပြီးဒီဂီတာလုပ်ငန်းများကိုအခြေချလုပ်ကိုင်နိုင်ခဲ့ပါတယ်။မစ္စီမာလိုင်းဒီဂီတာအဖွဲ့ကိုလစ်ဆောင်မြို့သောဘေ့စ်ကိုရက်ထရိုဒရန်တတီကီးဘုတ်မောင်မျိုးခင်ဟောလိဝုဒ်ဂီတာဥက္ကမောင်တို့ကလပ်စစ်ဂီတာကိုကိုမောင်မအင်စလီမောင်မကိုနေဝင်းတို့နဲ့တူတီထောင်ခဲ့ပါတယ်။မစ္စီမာလိုင်းဆိုတဲ့နာမည်ကို
ကမောင်မောင်နဲ့နှစ်ယောက်တွဲရေခဲ့ခြင်းဖြစ်ပါတယ်။1985ခုနှစ်တွင်ဝိုင်းရဲ့စီစာတေးစီရီထွက်ရှိခဲ့ပြီးဝိုင်းရဲ့စီစာမှာကမောင်တို့ကိုဂီတာပရိသတ်များပုံမှုအတိမတ်ပြုခဲ့တဲ့စီရီဖြစ်ပါတယ်။1986ခုနှစ်တွင်စောင်းဂျိုးရှိုက်တန်နဲ့ဆန်နေတာတင်းများလေဝဲစင်တေးစုများနဲ့ထွက်ရှိခဲ့ပါသေးတယ်။1987ခုနှစ်တွင်မဟာဆန်သူစီရီထွက်ရှိလာခဲ့ပြီးဥကမောင်တို့၏အောင်မြင်ဆုံးတေးစီ
ထောင်ကိုရာကိုစနေခုနှစ်တွင်မြက်သွဲအမည်ဖြင့်လက်ရွေးစင်ဒေပေါင်းစုထွက်ရှိခဲ့ပါသည်။ထောင်ကိုရာရှစ်ဆယ်ရှစ်ခုနှစ်မှာရောင်စဉ်ခုနှစ်သွဲထောင်ကိုရာကိုစတဲ့ခုနှစ်မှာဝေးခဲ့ပြီးပန်းခဲမြားထောင်ကိုရာကိုစတဲ့ခုနှစ်မှာတော့လေညိုရှင်အစားရှိတဲ့ဒေစီရီမြားထွက်ရှိခဲ့ပါသည်။ထောင်ကိုရာကိုစတဲ့ခုနှစ်ပန်တော်ဦးထောင်ကိုရာကိုစလေးခုနှစ်မြေတစဉ်ဖြစ်တည်မှုထွက်
ထောင်ကိုရာကိုစကိုခုနှစ်လိုင်းထက်ကခြေရများအစားရှိသည့်စီဒီများထွက်ရှိခဲ့ပါတယ်။ထောင်ကိုရာကိုစကိုခုနှစ်ရင်ကအလွန်တေးစီဒီထွက်ရှိခဲ့ပြီးပါဝင်သောတချင်များမှာမွန်ရဲ့တချင်များကိုပြန်လည်သိဆိုခဲ့ခြင်းဖြစ်ပါတယ်။ 1999年の場合は、ウクマンドヤで出現トゥシモも知られ、ネパーケビロ。2009年の場合は、コナネアロンデシリトゥシラケバレ。コナネロンデシリガロ、ウクンワンアマディアネピン、ウクマンディソアミンケビドトゥシミャゴディソケジンピピ、アリナ場合は、アチェソマンデリトゥシミャディシリ、テオトゥサアサシロトゥシケビ。ナゾントゥシケドトゥシリマ、コンアピバミンゲベピバレ。
ကျွန်တော်မြင်ကဂီတာကြောင့်လူတွေဟာလောကအမြင်မှန်တဲ့နိစက်တယ်လို့ထင်တယ်။ကျွန်တော်ဘဝဖြတ်တန်းခြင်းနဲ့ပုံစံကမျက်စောပြဟောကြားသလိုလူတွေကမွေးပြီးတည်သွားမဲ့သူတွေဖြစ်ပေမဲ့ကြားထဲမှာတန်တရားဆိုတာရှိတယ်။ဒီဘဝလုံးနေတဲ့အလုပ်တွေအကုန်လုံးကတန်တရားတစ်လျှောက်လုံးကိုအထောက်အကူဖြစ်တဲ့ပုံစံမျိုးရှိရမယ်ဆိုတော့ရိုးရိုးသားသားနေလို့ရတဲ့ဂီတာအလုပ်ကကျွန်တော်ဘဝအတွက်အင်မတန်သင့
ကျွန်တော်တို့ရဲ့ဒီဇင်ဘာလ၂၀၂၄ခုနှစ်အတွင်းအသက်ကင်ဆာရောဂါဖြင့်စင်ကာပူနိုင်ငံအထွေထွေယောဂကုသေယုံကြီးတွင်ကုသမှုခံယူခဲ့ရပြီး၂၀၁၂ခုနှစ်နိုဝင်ဘာ၅ရက်နေ့နနေ့စင်ကာပူဆန်တော်ချိန်ရှင်းနိုင်၂၀မိနစ်အချိန်ခန့်တွင်ကွယ်လွန်သွားခဲ့ပါတယ်။ ကွယ်လွန်ချိန်မှာတော့အသက်60နှစ်ရှိပြီဖြစ်ပါတယ်။ဗီဒီယိုလေးကိုစောင့်ကြည့်ရှုပြီးလို့အားလုံးကိုကျေးဇူးများတင်ပါတယ်ရှင်။ပရိသတ်များလည်းကိုစိတ်နှပြရှင်လန်းချမ်းမြေကြပါသေးရှင်။